အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အားလုံးသိထားတဲ့အတိုင်း Borussia Dortmund အသင်းကတော့သူတို့ရဲ့လူငယ်တိုက်စစ်ဘူးဟာလန်ကိုအသင်းမှာဆက်ထိန်ထားဖို့ကြိုးပမ်းနေစေဖြစ်တယ်ဟာလန်က22နှစ်ရှိပြီတကယ့်ကိုအရေးသွေးမြင့်တဲ့လူငယ်ကစားမလေးဖြစ်တယ်ဒါပေမဲ့ဒီကစားမလေးကိုသူတို့ဆက်ထိန်ထားတဲ့မို့နီးမျိုးစုံနဲ့ကြိုးပမ်းနေရတယ်ဘာကြောင့်လဲဆိုတော့လာမယ့်ရာသီမှာသူကယူရို85တန်းနဲ့ထွက်ခွာခွင့်ရှိတဲ့ဂျော်ဂျီစာချုပ်ရှိတယ်ဒီဂျော်ဂျီစာချုပ်ကို Borussia Dortmund ကစခေါ်တော့ကချုပ်ထားတဲ့အချက်ကဒီလောက်ထိချက်ချင်းကြီးကြော်ကြားတဲ့တိုက်စစ်မှုတစ်ယောက်ဖြစ်သွားမယ်လို့မထင်တဲ့အတွက်သူ့ကိုခေါ်ခဲ့ခင်ကပေးရတဲ့ယူရို30ကနေ385တန်းနဲ့သူတို့ဘက်ကဂျော်ဂျီစာချုပ်ချုပ်လိုက်တယ်ဒါပေမဲ့ဟာလန်က Borussia Dortmund ကိုရောက်ပြီးတာနဲ့တောက်လျှောက်ခြေစွမ်းပြခဲ့လို့ပြီးခဲ့တဲ့200ဒီစတိုက်ချန်ပီယံလိမှာ10ဂိုးခြေကြီးသွင်းပြီးတော့အကောင်းဆုံးဖွန်ကိုရခဲ့တယ်ဆိုတော့ဒေါ့မန်ဘက်ကသူတို့ရဲ့22နှစ်အရွယ်ရှိတဲ့နော်ဝေးတိုက်စစ်မှုအတွက်လိုချင်တဲ့ကလပ်တွေအားလုံးကိုလည်းရောင်းချဖို့ပြင်ဆင်ထားပေမဲ့သူတို့ဘက်က2023ထိသူအသင်းမှာဆက်ထိန်ထားခြင်းတယ်အဓိက Borussia Dortmund ကထိန်ချင်တာကလာမယ့်ရာသီဆိုရင်2020ဆိုရင်သူတို့သတ်မှတ်ထားတဲ့85တန်းနဲ့ပဲသူတို့ရောင်းအောင်မှာကိုသူတို့မလိုလားဘူးအဓိက85တန်းဆိုတဲ့ဂျော်ဂျီစာချုပ်ကိုဆက်တက်လုပ်ထားတဲ့အတွက်ကစားသမားရဲ့အေဂျင့်ရဲ့ကစိတ်ကြိုက် control လုပ်ပြီးတော့ဟာလန်ရဲ့အပြောင်းရွှေ့ကိုကင်တွယ်သွားမှာကိုစိုးရိမ်တဲ့အတွက် Borussia Dortmund ဟာလန်ကိုလက်ရှိရနေတဲ့လောက်ခလာစာရဲ့နှစ်ဆနဲ့ကန်လန်ထားတယ်ဆိုတော့ဟာလန်က Borussia Dortmund မှာလောက်ခလာစာ3,500တပတ်ကိုရရှိနေတယ်တကယ်လို့သူသာစာချုပ်တက်တန်းတိုးမယ်ဆိုရင်ပေါင်2သိန်းခွဲထိတပတ်ကိုတိုးပေးမယ်လို့သူတို့ဘက်ကကန်လန်ထားတယ်ဒီနေရာမှာဟာလန်ကိုလိုချင်တာက Manchester United Chelsea Manchester City ပါဝင် Paris Saint-Germain ပေါ့အထူးဖြင့် PSG ကပိုလိုချင်တာကတကယ်လို့များ Kylian Mbappe ကိုသာဆုံးရှုံးသွားခဲ့ရင်သူ့နေရာမှာအစားထိုးမဲ့သူအဖြစ်သူတို့ဘက်ကယာထားတယ်ဆိုတော့Mbappe ရဲ့အပြောင်းရွှေ့ကဟာလန်ပေါ်အများကြီးအဖက်ဖြစ်နိုင်တယ်ဆိုတဲ့သတင်းတွေရှိပေမဲ့ဘိုင်ယန်မြူနစ်အသင်းကလည်း Robert Lewandowski ကိုရေရှည်အစားထိုးနိုင်ဖို့အတွက်ဟာလန်လိုလူငယ်ကစားမလေးကိုတာဂက်ထားတယ်ဆိုတော့ဒီနေရာမှာဟာလန်ရဲ့အပြောင်းရွှေ့မှာခရာကျသူကအားလုံးသိထားတဲ့အတိုင်းနမေကျော် agent Mino Raiola ပဲ Raiola ကတော့ရှင်းနေ Real Madrid ကိုကန်လန်နဲ့ Barcelona ကိုကန်လန်နဲ့ကျွန်တော်မှတ်မှတ်ရ Barcelona ရဲ့ Camp Nou ရော Real Madrid ရဲ့ Santiago Bernabeu ကိုပါသူတွားခဲ့ပြီးတော့ဆွေးနွေးခဲ့တယ်ဆွေးနွေးမှုတွေတော်တော်လေးအဆင်ပြေခဲ့ပေမဲ့သူတို့တောင်းဆိုထားတဲ့ demand ကိုပေးဖို့ဟိုဘက်ကမတက်နိုင်တဲ့အနေထားဆိုတော့ဟာလန်ကို Premier League က Chelsea ဆိုရင်တော်တော်လေးလိုက်တယ်ပြီးခဲ့တဲ့နွေရာသီတစ်လျှောက်လုံးမှာဟာလန်နဲ့ Chelsea ကလိုက်တယ် Roman Abramovich ဆိုရင် Chelsea ဘက်ကအလုံးရင်းငွေသုံးပြီးတော့ခေါ်ယူဖို့အသင်းတာဝန်ရှိသူတွေကိုလုံးဝကို approve ရေးထားတယ်ပြဿနာက Borussia Dortmund ရဲ့တောင်းဆိုမှုမှာ agent ဖြစ်သူရဲ့ခြေလှမ်းမှုကိုလုံးဝရုံးမထွက်နိုင်ဘူးလို့ Dortmund ဘက်ကယူဆထားတယ် Dortmund ကဘယ်လိုပြောလဲဆိုတော့ဟာလန်နဲ့ agent ကြားကဒါဆက်ဆံရေးဟာသူတို့အသင်းအတွက်တော်တော်ကိုစိတ်ပြက်စရာဖြစ်တယ်အဓိကကျွန်တော်တို့အပြောင်းရွှေ့အားလုံးမှာဟာလန်ဟာကျွန်တော်တို့ငွေမလိုတဲ့ကစားမဖြစ်တဲ့ကြောင့်ကျွန်တော်တို့ကငွေမလိုဘူးဟာလန်ကိုလုံးဝမရောင်းနိုင်ဘူးလို့ဆိုထားပေမဲ့လေသူ့ရဲ့ agent ဖြစ်သူကဟိုသင်းနဲ့ဆက်ဒီသင်းနဲ့ဆက်ဟိုလူနဲ့ဆက်ဒီလူနဲ့ဆက်အယောင်းဝယ်ဖြစ်ဖို့အချင်းချင်းလောက်တာကကစားမကိုအာယူဆူဆိုင်မှုရော့ကြအောင်လုပ်တယ်လို့ဆွဆွဲထားလို့ Mino Raiola ရဲ့လုပ်ရက်ကိုသဘောမကျဘူးဒါပေမဲ့လေပြဿနာကရိုဂျီစာချုပ်ဆိုတဲ့2022နွေရာသီမှာထွက်ရမယ်ဆိုတဲ့အချက်ကသူတို့ရဲ့စိတ်ကြိုက်အချက်ဖြစ်နေတယ်ဒေါ့မန်ကအခုလောလောဆယ်မှာ powerless ဖြစ်နေတယ်ပြီးခဲ့တဲ့နွေရာသီမှာဒေါ့မန်ကရောင်းခဲ့ရင်ဒါသူတို့စိတ်ကြိုက်ဈေးနဲ့ရနိုင်တယ်လာမယ့်နွေရာသီဆိုသူတို့စိတ်ကြိုက်မှုတော့ဘူးယူရို85တန်းနဲ့ရောင်းရမယ်နောက်တရာသီဆိုရင်သူတို့စိတ်ကြိုက်ရောင်းမယ်ဆိုတော့ဒေါ့မန်ကနံပါတ်1အနေနဲ့ဟာလန်နဲ့ Mino Raiola ကို request လုပ်တာကမင်းပြောင်းခြင်းနဲ့အသင်းကိုမင်းပြောင်းလို့ရအောင်ငါတို့ဘက်က promise တော့ပေးမယ်ဒါပေမဲ့ငါတို့ပြောတဲ့ပုံစံအတိုင်းလက်ရှိစာချုပ်က2ဆတိုးပေးပြီးတော့2023ထိအသင်းမှာဆက်ရှိပေးပါအဲ့ဒါဆိုရင်ဖြင့်ငါတို့ဟာမင်းကို2023မှာမင်းစိတ်ကြိုက်ကလပ်ကိုထွက်ခွာခွင့်ပေးမယ်ဒါပေမဲ့ငါတို့လိုချင်တဲ့ပြောင်းရွှေ့ခြင်းမျိုးကိုလည်းငါတို့ရအောင်တောင်းမယ်အဲ့ချက်က Borussia Dortmund ကဟာလန်နဲ့ဟာလန်ရဲ့ agent Mino Raiola ကို request လုပ်တဲ့အချက်ဒါပေမဲ့ Mino Raiola ကျတော့ဘာကြည့်တယ်သူ့ဘက်ကပြန်ကြည့်တာကခုနလို2023မှာထွက်မယ်ဆိုရင်သူ့အတွက်မျိုးမြဲ agent fee ရချင်မှရမယ်ဟာလန်ရဲ့လောက်ခလာစာကိုစိတ်ချက်တောင်းလို့မရဘူးတခြားအချက်လက်တွေသူခြေလဲလို့ရတဲ့အပိုင်းတွေမရတဲ့အခါသူကသဘောမကျဘူးဆိုတော့အခုလောလောဆယ်မှာ Mino Raiola ကပြီးခဲ့တဲ့တစ်ခေါက် Chelsea နဲ့အပြောင်းရွှေ့ကိုသူတို့ဆွေးနွေးမှုမှာ Borussia Dortmund ကယူရို185တန်း Chelsea ရှီကတောင်းတယ်တစ်ဖက်မှာ Chelsea ကအဲ့ပတ်စံကိုပေးဖို့ဒီစဉ်းစားထားပေမဲ့Mino Raiola ကဟာလန်ရဲ့ဖခင်ကိုယူရို30ပေးရမယ်သူ့အတွက် agent က30နဲ့40ရှားပေးရမယ်ဟာလန်ကိုလည်းတပတ်လောက်ကပေါင်8,300ပေးရမယ်ပြီးရင်ဟာလန်ဟာရိုဂျီစာချုပ်ကိုသူတို့စိတ်ကြိုက်နေတဲ့သဘောတူညီမှုသူထပ်ပြီးခြေလို့ရမယ်ဆိုတဲ့အချက်တွေကိုထည့်ရမယ်ဆိုတဲ့ demand ၄ခုကိုတောင်းတဲ့ခါမှာ Chelsea ကတက်တာပြပြီးတော့လူကာခုကိုသူတို့ခေါ်လိုက်တယ်အဲ့ဒီအချက်တိုင်းကိုတောင်းဆိုထားတာကို Ole Gunnar Solskjaer ကဒါ Borussia Dortmund တိုက်စစ်မှုကိုလိုချင်တဲ့အခါ Manchester United ကိုလည်းတပုံစံနဲ့ပဲဟာလန်ကိုတနည်းလောက်ကပေါင်တန်း
50ရှိမယ်စံချိန်နဲ့လာစာမျိုးဖြစ်မယ်လာစာကလည်းတစ်ပတ်ကိုပေါင်8သိန်း3000ပေးရမယ်ပြီးရင်သူတောင်းဆိုထားမျိုးဖြစ်တဲ့ agent ကပေးရမယ်ဘာညာပေါ့ဆိုတော့ Mino Raiola ကကျွန်တော်မှတ်မိလားအီတလီကိုသမား Gianluigi Donnarumma ကို AC Milan ကနေ Paris Saint-Germain ကိုပြောင်းတဲ့အခါမှာအလို့ပြောင်းရွှေ့ခြင်းနဲ့ရအောင်သူပြောင်းပေးတဲ့အတွက် agent ကသူ25သိန်းအိတ်ထဲထည့်သွားတယ်တစ်ဖက်မှာလည်း Paul Pogba ကို Manchester United ကို Juventus ကခေါ်ယူပေးတော့ကလည်းပူကပေါင်တန်း30လောက်ထည့်သွားတယ်အပြောင်းရွှေ့တစ်ခုဖြစ်တိုင်းမှာသူကောင်းကောင်းထိန်းချုပ်နိုင်တဲ့အတွက်ကြောင့်သူ့အနေနဲ့ဟာလန်ကိုလာမယ့်ရာသီယူရို85တန်းဆိုတဲ့ရော်ဂျီစာချုပ်နဲ့ဆိုရင်အဲ့ရော်ဂျီစာချုပ်က Borussia Dortmund နဲ့မဆိုင်တော့ဘူးဆိုတော့သူတို့က Dortmund ကိုဟာလန်အတွက်ငါတို့85တန်းပေးမယ်ဆိုပြီးတော့ကြိုက်တဲ့ကလေးတွေသူကချိတ်လို့ရတယ်ဗျာကလတိုင်းက85တန်းတော့ပေးမှာပဲဟာလန်ဆိုရင် Dortmund ကဝင်ပါလို့မရဘူးကျန်တဲ့ဘိုင်းကသူပဲကစားမဘယ်တင်းကိုပြောင်းချင်လဲကစားမအတွက်လာစာဘယ်တင်းကပို့ပေးနိုင်ပါလဲသူ့အတွက်အကျိုးမြတ်ဘယ်လောက်ရှိမယ်ဆိုတဲ့အချက်တွေအားလုံးကို Mino Raiola ကစိတ်ကြိုက်စီမံမယ်အဲ့ဒီချက်က Dortmund လည်းလုံးဝကို powerless ဖြစ်နေတဲ့အချက်ဒါကြောင့်သူတို့က2023ထိတစ်နှစ်သက်တမ်းထပ်တိုးခဲ့မယ်ပြီးတော့မှ2023မှာ agreement နဲ့မင်းစိတ်ကြိုက်အသက်ကိုထွက်မယ်ဒါပေမဲ့ငါတို့လည်းငါတို့စိတ်ကြိုက်ပြောင်းရွှေ့ချေတောင်းမယ်ဆိုပြီး Dortmund ကသူတို့ဘက်ကပြန်တောင်းတာဒါအခုလောလောဆယ်မှာ Manchester United နဲ့ Solskjaer ကို83000ပေးရမယ်လို့သတိပေးလိုက်တယ်။ Solskjaer ကတော့အခုလောဆယ်မှာဘာမှမပြောဘူး။တစ်ဖက်မှာလေ Paris Saint-Germain ကတော့ Haaland ရဲ့အပြောင်းရွှေ့အတွက်ဒါအရန်ကိုစိတ်ဝင်စားတယ်။ဘာကြောင့်လဲဆိုတော့ Mino Raiola က Gianluigi Donnarumma ကို Paris Saint-Germain ကို AC Milan ကနေရအောင်ပြုလုပ်ပေးတဲ့သူဖြစ်သလိုအားကစား director Leonardo ရောအသင်းပိုင်ရှင်ဖြစ်သူတွေသူတို့ဘက်က close ဖြစ်တယ်။ဆိုတော့အဲ့အတွက်ကြောင့်သူကလည်းခွင့်ပြုမယ်ဆိုတဲ့သဘောတရားရှိတဲ့အတွက်ဒီပြောင်းရွှေ့ကဖြစ်နိုင်ခြေဖြစ်ခွင့် PSG ဖြစ်နေတယ်။ဆိုတော့တစ်ဖက်ကိုပေါင်3,500ရတဲ့ဟာလန်ကိုဒေါ်မန်က2သိန်းခွဲပေးပြီးတော့တက်တန်းတိုးမယ်ဒါပေမဲ့ဟာလန်ရဲ့ agent ကဒီဟာကိုရအောင်ညင်းမယ်ညင်းပြီးတာနဲ့သူစိတ်ကြိုက်အတိုင်းဟာလန်တို့တစ်ဖက်လောက်ခပေါင်8,300ပေးနိုင်မဲ့ကလပ်အတင်းပြီးတော့မှသူ့အတွက် agent ကမျိုးမြတ်ပေးနိုင်မဲ့အတင်းသူ့ဖခင်အတွက်ပါရမယ်အတင်းပါဝင်လက်မှတ်ထိုးခြင်းဘာညာနဲ့အားလုံးတောင်းပြီးတော့ package ကအများကြီးပေးရမယ်တောင်းဆိုမှုမျိုးနဲ့အသင်းကိုပဲသူတို့ဘက်ကရှာဖွေနေတယ်ဆိုတော့ဟာလန်တယောက်နွေရာသီမှာအပြောင်းရွှေ့ဖြစ်ခဲ့ရင်ရောဒါယူရို85တန်းနဲ့ဖြစ်မယ်ဆိုရင်တော့ဘယ်အသင်းနဲ့ဖြစ်နိုင်လဲဆိုတော့ Real Madrid ကတော့ဟာလန်ကိုလိုချင်ပေမဲ့Mino Raiola ရဲ့ demand ကိုမပေးချင်ဘူး Manchester United ကလည်းငွေပေးနိုင်ပေမဲ့လေ Ronaldo ထက်တောင်ကြော်ပြီးတော့အစမတန်လောက်ခလာစာကိုသူတို့ကလည်းမပေးချင် Manchester City ကတော့တကယ်လိုချင်ရင်သူတို့ပေးနိုင်တယ်ဒါပေမဲ့ City ဘက်ကလည်းခုနောက်ပိုင်းမှာအရင်တုန်းကလိုရှိမှန်ဆိုတော့အသင်းကရော့အင်ဆိုပြီးငွေတွေဘုံပလဲသုံးထုတ်တာမရှိတဲ့အတွက်တေချာတာတော့ Borussia Dortmund က2023ထိသက်တမ်းတိုးမဲ့ဟာလန်ရဲ့စာချုပ်ကိုတိုးနိုင်ဖို့ကြိုးပမ်းပေမဲ့ကစားမဖန်တဲ့ agent ဖြစ်သူကညင်းဖို့များပြီးတော့ agent တောင်းဆိုတဲ့ပြောင်းရွှေ့ကြီးလောက်ခလာစာပြီးတော့မှအပိုစုကြီးအပါဝင်လက်မှတ်ထိုးကြီး agent fee တွေကိုမျိုးမြတ်ပေးနိုင်မဲ့အသင်းကတော့ဟာလန်ကိုရရှိမှာဖြစ်တယ်ဆိုတော့ဂိုးတွေတိုင်းသွင်းသလိုဘယ်တော့မှမောက်မာမှုမရှိဘောလုံးကိုပဲအာယုစူးစိုက်နေတဲ့ဟာလန်တယောက် Mino Raiola ကျူးကင်မဲ့နောက်ထပ်ကလပ်အသင်းကရောဘယ်အသင်းဖြစ်မလဲဟာလန်ကတော့ပြောထားကြမှတ်မရ Southback ကနေသူပြောင်းကာစားက Mino Raiola ဟာသူ့ဘွားရဲ့အရေးပါသူပဲအရေးပါဆုံးသူလို့ပြောလိုက်တယ်အဓိကက agent ဟာသူ့ဘွားကိုပြောင်းလဲပေးတဲ့သူဖြစ်တယ်။ဘာကြောင့်လဲဆိုတော့ရှင်းပါတယ်လောက်ခလာစာအများကြီးရအောင်သူကရှာဖွေတာ။ဆိုတော့ကလပ်သင်းဘက်ကတော့ဟာလန်အတွက်ဒါ Mino Raiola နဲ့ဒီလိုရတာသူတို့ကလည်းအရန်ခတ်တော့တော်တော်လေးကိုစိတ်ပြတ်နေပေမဲ့ Mino Raiola ဟာလန်နဲ့လောက်ခလာစာစံချိန်တင်ပေးနိုင်မဲ့အသင်းကဘယ်အသင်းဖြစ်မလဲဒေါ်မန်ကရောသူတို့ရဲ့တိုက်စစ်မှုကိုလာမဲ့ရာသီမှာပဲဆုံးရှုံးသွားမလားစာချုပ်တက်တန်းတစ်နှစ်တိုးပြီးတော့ပဲသူတို့စိတ်ကြိုက်ပြောင်းရွှေ့ခြင်းနဲ့ပဲရောင်းချနိုင်မလားပေးသက်တွေနေနဲ့ရောဘယ်လိုမြင်ကြလဲဟာလန်ရဲ့အပြောင်းရွှေ့ဟာလာမဲ့ရာသီမှာဖြစ်မလားနောက်တရာသီမှာဖြစ်မလားကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝေရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်